အားလုံးပဲမင်္ဂလာပါခင်ဗျာ UK Matchday ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုဆိုပါတယ်ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့စပိန်လာလီဂါပြိုင်ပွဲတွေကို9ပတ်တွင်ကျင်းပဖို့ရှိတယ်လို့စပိန်သတင်းစာတွေမှာဖော်ပြထားပါတယ်နမဲကျော်သတင်းစာ Mando Deportivo ရဲ့ဖော်ပြချက်အရလာလီဂါပြိုင်ပွဲတွေကို9ပတ်တွင်အပြီးသက်ကျင်းပဖို့နဲ့ဇူလိုင်18ရက်နေ့မှာအပြီးသက်ကစားနိုင်ဖို့ယာထားတယ်လို့ဆိုပါတယ်စပိန်ဝန်ကြီးချုပ် Pedro Sanchez ကတော့လာလီဂါပွဲစဉ်တွေကိုဇွန်လ10ရက်နေ့မှာပြန်လည်ကျင်းပနိုင်ဖို့ခွင့်ပြုထားပေမဲ့လာလီဂါဘက်ကတော့အစောဆုံး12ရက်နေ့မှာကျင်းပဖို့ပြင်ဆင်ထားပြီး9ပတ်တွင်းမှာကျင်းပဖို့လိုရှိနေတာပါလာလီဂါကလက်ကျန်ပွဲစဉ်က17ပွဲထိကျန်ရှိနေသေးတာကြောင့်ပုံမှန်ကျင်းပနေတဲ့စနေတင်းငွေရက်တွေမှာ9ပွဲနဲ့ကျန်6ပွဲကိုတော့ဂျာရွက်တွေမှာကျင်းပပြီးယာဒီကိုတော့ဇူလိုင်18ရက်နေ့မှာအပြီးသတ်နိုင်ဖို့ပြင်ဆင်ထားတာလည်းဖြစ်ပါတယ်ဆော်ဒီအသင်းပိုင်ရှင်တွေကတော့မကြခင်ပိုင်ဆိုင်တော့မဲ့နျူကာဆယ်အသင်းမှာနီးပြဟောင်းရာဖယ်ဘနီးတက်စ်ကိုပြန်လဲခေါ်ယူဖို့စိတ်ဝင်စားနေတယ်လို့ဆိုပါတယ်စပါးရဲ့နီးပြဟောင်းမိုရီစီယိုပိုချက်တီနိုကနျူကာဆယ်ရဲ့နီးပြအဖြစ်ရေပန်းစားဆုံးဖြစ်နေပေမဲ့ဘနီးတက်စ်ကလည်းယာထားဆဲဖြစ်ပါတယ်ဗြိတိန်ထုတ် The Time သတင်းစာရဲ့ဖော်ပြချက်အရဘနီးတက်စ်ကနျူကာဆယ်ကိုပြန်ဖို့ပြင်ဆင်နေကြောင်းနဲ့ Chelsea က Ross Barkley နဲ့ Manchester City က John Stones တို့လိုကစားသမားတွေကိုခေါ်ယူအားဖြည့်ဖို့ပြင်ဆင်နေတယ်လို့ဆိုတာပါဘူကီတိုင်တွေရဲ့အဆိုအရတော့ပိုချက်တီနိုဟာနျူကာဆယ်နီးပြဖြစ်လာဖို့ရေပန်းစားဆုံးဖြစ်နေပေမဲ့ရာဖယ်ဘနီးတက်စ်ကတော့ရေပန်းစားမှုကတိတ်မကွာပဲဒုတိယနေရာမှာရှိနေတာပါအာဆနယ်ကတော့ထိပ်တန်းကလပ်တွေများစွာလိုချင်နေတဲ့ဘာစီလိုနာရဲ့ကွင်းလယ်ကစားမဖိလစ်ကိုတင်ညိုကိုခေါ်ယူခြင်းကြောင်းသိရပါတယ်အာဆနယ်အသင်းတာဝန်ရှိသူတွေကတော့ကိုတင်ညိုရဲ့အေဂျင့်ဖြစ်သူခီယာဂျိုရချန်နဲ့ဆွေးနွေးမှုပြုလုပ်ခဲ့ပြီးနောက်ဘရာဇီးကွင်းလယ်ကစားမကိုခေါ်ယူနိုင်မဲ့အခွင့်အရေးတွေကိုဆွေးနွေးခဲ့ကြတာပါကိုတင်ညိုကိုချယ်ဆီအသင်းကလည်းခေါ်ယူဖို့ကမ်းလှမ်းထားသလိုပရီးမီးယားလိကလပ်အသင်းအချို့ကလည်းစိတ်ဝင်စားနေတဲ့အချိန်အာဆနယ်ရဲ့နီးပြမီကယ်အာတတာကသူ့ကိုအရခေါ်ယူနိုင်ဖို့ကလပ်အသင်းကိုတောင်းဆိုထားပြီးဖြစ်ပါတယ်အာဆနယ်အသင်းကတော့လူငယ်ကစားမအင်္ဂလိပ်မေလာနိုက်စ်ကိုရောင်းချဖို့စီစဉ်နေပြီဖြစ်ကြောင်းသိရပါတယ်22နှစ်အရွယ်ရှိတဲ့အင်္ဂလန်လူငယ်ကစားမကကလပ်အသင်းမှာမပျော်ရွှင်တော့တာကြောင့်ထွက်ခွာဖို့ပြင်ဆင်ထားပြီးနောက်အာဆနယ်ဘက်ကရောင်းချဖို့စီစဉ်လာတာပါသူ့ကို AC မီလန်အသင်းကခေါ်ယူဖို့စိတ်ဝင်စားနေတာဖြစ်ပြီးအာဆနယ်ကတော့အင်္ဂလိပ်မေလာနိုက်စ်ကိုပေါင်25သန်းလောက်ရဖို့မျှော်လင့်နေတာလည်းဖြစ်ပါတယ် PSG ကတော့အာဆနယ်ရဲ့အသင်းကောင်းဆောင်တိုက်စစ်မှုဖီယာအမ်ရိတ်အဘာမီယန်ကိုကြိုးပမ်းမှုတွေဆက်ပြီးပြုလုပ်နေပါတယ်အသက်30အရွယ်ရှိတဲ့အဘာမီယန်အတွက် PSG နဲ့အာဆနယ်ကြားသဘောတူညီမှုတစ်ခုရဖို့ဆွေးနွေးနေတယ်လို့ပြင်သစ်မီဒီယာတွေမှာဖော်ပြနေတာပါအာဆနယ်ကအသင်းကောင်းဆောင်ကိုရောင်းထုတ်ဖို့စီစဉ်နေပြီး PSG ကတော့ပေါင်34သန်းနဲ့ခေါ်ယူဖို့ကမ်းလှမ်းထားတယ်လို့ဆိုပါတယ် PSG ဟာလာဇီယိုရဲ့ကွင်းလယ်ကစားမမီလန်ကိုဗစ်ဆာဗစ်ကိုခေါ်ယူဖို့ပြစ်မှတ်ထားလာပြီးဖြစ်ပါတယ်ဆာဗီယာကစားမကိုတော့မန်ချက်စတာယူနိုက်တက်အပါအဝင်ဥရောပထိပ်တန်းကလပ်တွေအများကြီးကခေါ်ယူနေပေမဲ့ PSG ကသူတို့ရဲ့ကွင်းလယ်ပိုင်းကိုအားဖြည့်ဖို့ပြစ်မှတ်ထားလာတာပါလာဇီယိုကစားမကတော့ဒီနေ့ရာသီစီးရီးမှာခြေစွမ်းပြနေသူဖြစ်ပြီးစီးရီးကလပ်ကသူ့ကိုယူရိုတန်း100လောက်ထိဈေးသက်မှတ်ထားပေမဲ့ PSG ကတော့ပြိုင်ဘက်အသင်းတွေကိုကြောပြီးအရာခေါ်ယူနိုင်ဖို့ကြိုးပမ်းနေတာလည်းဖြစ်ပါတယ်။ Manchester United ရဲ့ကွင်းလယ်ကစားမဟောင်း Owen Hargreaves ကတော့ Leipzig ရဲ့တိုက်စစ်မှု Timo Werner ဟာလီဗာပူးကိုပြောင်းရွှေ့ခြင်းပေမဲ့ဂျာဂန်ကလော့ရဲ့အသင်းမှာ Roberto Firmino ကိုကြောပြီးတိုက်စစ်ပိုင်းကနေရာရနိုင်ဖို့မလွယ်ကူတာကြောင့် United အနေနဲ့သူ့ကိုခေါ်ယူကြိုးပမ်းသင့်တယ်လို့တိုက်တွန်းပြောကြားလိုက်ပါတယ်။ Timo Werner ကတော့ Leipzig နဲ့ပေါင်52သန်းတန်ကြေးရှိတဲ့ရော်ဂျီစာချုပ်ချုပ်ဆိုထားသူဖြစ်ပြီးလီဗာပူးဘက်ကခေါ်ယူဖို့ကြိုးပမ်းနေပေမဲ့သူတို့အသင်းကဗန်နာရေးဆိုင်ရာအခက်အခဲတွေရင်ဆိုင်နေရတာကြောင့် United အနေနဲ့အဲ့ဒီကစားမကိုခေါ်ယူသင့်တယ်လို့ဆိုတာပါတိုက်စစ်ပိုင်းသာမကတောင်မှန်မပါအသုံးပြုနိုင်တဲ့သူကို Manchester United အနေနဲ့ခေါ်ယူအားဖြည့်တင်ကြောင်း Owen Hargreaves ကတိုက်တွန်းခဲ့တာလည်းဖြစ်ပါတယ် United ကတော့တိုက်စစ်မှု Igalo ကိုလက်လွတ်ဆုံးရှုံးရမယ့်အနေအထားနဲ့ရင်ဆိုင်နေရပါတယ် Nigeria တိုက်စစ်မှုကတော့တရုတ်ကလပ်ရှန်ဟိုင်းရှန်ဝါကနေငားနဲ့ပြောင်းရွှေ့လာခဲ့ပြီးမှ Premier League မှာခြေစွမ်းပြကစားနေသူဖြစ်ပြီး United အသင်းဘက်ကသူ့ကိုတက်တန်းတိုးဖို့အလိုရှိနေတာပါသူရဲ့စာချုပ်တက်တန်းကလာမယ့်တစ်ပတ်ကျော်အတွင်းမှာကုန်ဆုံးမှာဖြစ်လို့တရုတ်ကလပ်ကတော့သူ့ကိုပြန်လာဖို့တောင်းဆိုထားတာဖြစ်ပြီး Manchester United အနေနဲ့သူ့ကိုလက်လွတ်ဆုံးရှုံးရပွဲရှိနေတာပါ United ကရှန်ဟိုင်းရှန်ဝါကိုရာသီကုန်ထိတက်တန်းတိုးဖို့ကမ်းလှမ်းထားသလိုရာသီကုန်မှာပေါင်30နဲ့ခေါ်ယူဖို့ကြိုးပမ်းနေပေမဲ့တရုတ်စူပါလိဂ်ကဇွန်လအစပိုင်းမှာပြန်လည်စတင်မှာဖြစ်လို့တရုတ်ကလပ်ကသူ့ကိုပြန်လည်ခေါ်ယူနေတာလည်းဖြစ်ပါတယ်တခါစပိန်နိုင်ငံအတွင်းလော်ဒေါင်းချထားချိန်အတွင်းပါတီပွဲပြုလုပ်ခဲ့တဲ့လာလီဂါကလပ်ဆဗီယာကကစားသမားတွေကတော့ပြန်လည်တောင်းပန်ခဲ့ပါတယ်ဆဗီယာအသင်းကကစားသမားတွေဖြစ်ကြတဲ့ Ocampos, Franco Basque, Dion နဲ့ Eva Banega တို့အပါအဝင်ကစားသမားတွေရဲ့မိသားစုတွေပါဝင်ခဲ့ပြီးပြီးခဲ့တဲ့စနေနေ့ကပါတီပွဲတစ်ခုကျင်းပပြုလုပ်ခဲ့တာပါအဲ့ဒီပါတီပွဲအကြောင်းကိုဘနေဂါရဲ့ဇနီးဖြစ်သူကလူမှုကွန်ရက်မှာတင်ခဲ့ပြီးနောက်ပိန်တာဝန်ရှိသူတွေလာလီဂါတာဝန်ရှိသူတွေအားလုံးကတွေးရှိခဲ့ပြီးနောက်ပြန်လည်ဖျက်ခဲ့ပေမဲ့ပိန်ဆိုးရကတော့သူတို့ချမှတ်ထားတဲ့10ဦးနဲ့အထက်လူမစုရဆိုတဲ့အမိန့်ကိုချိုးဖောက်ခဲ့လို့ပြစ်ဒဏ်ချဖို့ပြင်ဆင်နေတာပါလာလီဂါဘက်ကလည်းအဲ့ဒီဖြစ်အတွက်ဆဗီယာကစားသမားတွေကိုပြစ်ဒဏ်ချဖို့ကြိုးပမ်းနေသလိုဆဗီယာအသင်းကလည်းကစားသမားတွေကိုပြင်းပြင်း
ထန်ထန်အရေးယူသွားမယ်လို့ဆိုပါတယ်။တခါလီဗာပူးကနေခေါ်ယူဖို့သတင်းထွက်နေတဲ့ဝူဗာဟန်တန်ရဲ့တောင်ပန်ကစားမအဒါမာထရာအိုဒီကတော့ကလပ်အသင်းမှာပဲဆက်ရှိနေပွဲရှိကြောင်းသိရပါတယ်။စပိန်တောင်ပန်ကစားမကတော့လီဗာပူးနီးပြယာဂန်ကလော့ကအလိုရှိနေတာဖြစ်ပြီးကလပ်အသင်းမှာအားဖြည့်ချင်နေတာပါ။ဒါပေမဲ့ကစားမကိုယ်တိုင်ကအန်ဖီကိုသွားပြီးပုံမှန်နေရာရရှိဖို့အတွက်ကြိုးပမ်းရမယ့်အနေအထားကိုစိတ်ဝင်စားကြောင်းနဲ့လီဗာပူးကိုပယ်ချပြီးဝူဗာဟန်တန်မှာနောက်ထပ်တရားသီးဆက်ကစားဖို့သာအလိုရှိတယ်လို့ဆိုပါတယ်။သူ့ကိုတော့မန်ချက်စတာစီးတီးနဲ့ဘာဆိုနာအသင်းတွေကခေါ်ယူဖို့ချိုးပမ်းနေကြပြီးသူ့ရဲ့တန်ကြေးကပေါင်သန်း80တိဈေးရှိနေတာပါ။ချက်စီးသင်းရဲ့ဂိုးသမားခပ်ပါရီဇာဘလာကာကိုတော့စပိန်ကလပ်ဗလန်စီယာအသင်းကခေါ်ယူဖို့ချိုးပမ်းနေပါတယ်။ဒီနေ့ရာသီအတွင်းပရီးမီးယားလိပွဲစဉ်တွေမှာပုံမှန်လက်စွမ်းမရဘဲရုန်းကန်နေရတဲ့သူ့ကိုဗလန်စီယာအသင်းကရာသီကုန်မှာအငှားနဲ့ခေါ်ယူဖို့ချိုးပမ်းနေတာပါဗလန်စီယာကတော့သူတို့ရဲ့ဂိုးသမားယက်စပါဆယ်လစ်စင်ကိုရောင်းထုတ်ဖို့စီစဉ်နေပြီးခပ်ပါရီဇာဘလာကာကိုစပိန်လာလီဂါကိုပြန်ခေါ်ဖို့ချိုးပမ်းနေတာပါချက်စီကတော့ခပ်ပါရီဇာဘလာကာကိုရောင်းထုတ်ပြီးဘက်က ISK ဂိုးသမားအိုနာနာကိုပြန်လဲအစားထိုးဖို့ပြင်ဆင်နေတယ်လို့ဗြိတိန်မီဒီယာတွေမှာဖော်ပြထားတာလည်းဖြစ်ပါတယ်ချက်စီကတော့ဂျာမန်ဘွန်ဒက်စ်လီဂါမှာခြေစွမ်းပြနေတဲ့ဘိုင်ယာလီဗာကူဆန်ရဲ့ကွင်းလယ်ကစားမခါယာဟာဗတ်ကိုခေါ်ယူဖို့ဆက်သွယ်ချိုးပမ်းမှုပြုလုပ်လာပါတယ်အသက်20အရွယ်ရှိတဲ့ဂျာမန်ကွင်းလယ်ကစားမကဥရောပထိပ်တန်းကလပ်တွေအများကြီးကခေါ်ယူဖို့ကြိုးပမ်းခံရသူပါဘွန်ဒက်စ်လီဂါမှာခြေစွမ်းပြနိုင်တယ်လို့ဒီနေ့ရာသီပြိုင်ပွဲရဲ့မှာ14ဂိုးထိသွင်းထားတဲ့သူကိုချက်စီးသင်းကတောင်မန်တိုက်စစ်ပိုင်းအတွက်အားဖြည့်ချင်နေတာပါလက်ရှိမှာတော့ချက်စီရဲ့ကွင်းလယ်ကစားမအန်ဂိုလိုခန်တီကတော့ကျမ်းမာရေးအခြေအနေကြောင့်တရားသီလုံးလက်လွတ်ရပွဲရှိသလိုလာမယ့်ရာသီမှာလည်းသူ့ရဲ့အနာဂတ်ကမသေးကြခြင်းချက်စီဘက်ကကွင်းလယ်ပိုင်းကိုအားဖြည့်ဖို့ခါယာဟာဗတ်ကိုချိုးပမ်းနေတာလည်းဖြစ်ပါတယ်ဘိုင်ယာလီဗာကူဆန်ရဲ့ကစားမကဒီနေ့ရာသီမှာအသင်းတွဲအာယုံပြေဝဆူဆိုင်ထားကြောင်းနဲ့သူ့ရဲ့အပြောင်းရွှေ့တွေကိုတော့ရာသီကုန်မှသာဆုံးဖြတ်မယ်လို့ဆိုထားပေမဲ့ချက်စီကသူ့ကိုယူရိုသန်း100အထိပေးပြီးအရခေါ်ယူဖို့ချိုးပမ်းနေတာလည်းဖြစ်ပါတယ်လီဗာပူးရဲ့နီးပြယာဂန်ကလော့ကတော့ live set ရဲ့တိုက်စစ်မှုတီမိုဗာနာနဲ့ပြီးခဲ့တဲ့နှစ်ပတ်ကဗီဒီယိုကွန်ဖရင့်ကောနဲ့တွေ့ဆုံခဲ့တယ်လို့ဆိုပါတယ်လီဗာပူးတင်းက live set တိုက်စစ်မှုကိုအရခေါ်ယူဖို့ကြိုးပမ်းနေပေမဲ့ဘာနာရေးဆိုင်ရာအခက်အခဲတွေကြောင့်ပေါင်52တန်းကိုပေးချေနိုင်ခြင်းမရှိတာပါတီမိုဗာနာကတော့လီဗာပူးကိုပြောင်းရွှေ့ဖို့ကြိုးပမ်းနေသလိုအင်တာမီလန်ကိုပြောင်းဖို့လည်းစဉ်းစားနေပြီဖြစ်ကြောင်းသိရပါတယ်လက်ရှိမှာတော့တီမိုဗာနာကဘွန်ဒက်စ်လီဂါမှာ24ဂိုးထိသွင်းထားပြီးဒီနေ့ရာသီပြိုင်ပွဲရဲ့မှာသွင်းဂိုး30ထိသွင်းထားသူလည်းဖြစ်ပါတယ်လီဗာပူးတင်းကဂျာမနီတိုက်စစ်မှုကိုအလိုရှိနေပေမဲ့လက်ရှိဒီနေ့ရာသီဘာနာရဲ့အခက်အခဲတွေကြောင့်လာမယ့်ရာသီမှသာခေါ်ယူဖို့ပြန်လဲဂျိုးပန်းသွားပွဲရှိကြောင်းလည်းသိရပါတယ်။တခါထော့တနမ်ဟော့စပါရဲ့နီးပြဟောင်းမိုရီစီယိုပိုချက်တီနိုကတော့ရီယယ်မက်ဒရစ်အသင်းကိုပြောင်းရွှေ့ပြီးကင်တွေ့တော့မယ်ဆိုပြီးသတင်းတွေထွက်ပေါ်နေပါတယ်။လက်ရှိမှာတော့ရီယယ်မက်ဒရစ်အသင်းရဲ့ဥက္ကဋ္ဌဖြစ်သူဖလော်ရင်တီနိုပီရက်စ်ကနီးပြဇီဒန်ကိုလာမယ့်နွေရာသီကုန်မှာထုတ်ပယ်ပြီးပိုချက်တီနိုနဲ့အစားထိုးမယ်လို့စပိန်သတင်းသားတွေအများစုမှာဖော်ပြနေတာပါ။စပါရဲ့နီးပြကိုတော့နျူကာဆယ်အသင်းကခေါ်ယူဖို့ရေပန်းစားနေပြီးပရီးမီးယားလိမှာဆက်နေပွဲရှိနေပေမဲ့ရီယယ်မက်ဒရစ်အသင်းရဲ့ဥက္ကဋ္ဌဖြစ်သူကိုယ်တိုင်ကပိုချက်တီနိုကိုအလိုရှိနေတာကြောင့်နီးပြဖြစ်ခန့်အပ်သွားပွဲရှိနေတာပါတခါထော့တနမ်ဟော့စပါအသင်းမှာစာချုပ်တက်တန်းကုံဆုံးတော့မဲ့နောက်ခံလူရန်ဗဒွန်ကာကတော့သူ့အနေနဲ့ကလပ်အသင်းမှာဆက်ရှိကြပေမဲ့အသင်းဘက်ကသူ့ကိုစာချုပ်တိချုပ်ဆိုဖို့ကမ်းလှမ်းမှုမရှိတာကြောင့်အသင်းကထွက်ခွာဖို့ကြိုးပမ်းရတာလို့ဆိုပါတယ်32နှစ်အရွယ်ရှိတဲ့ဗဒွန်ကာဟာပါအသင်းနဲ့စာချုပ်တက်တန်းကုံဆုံးချိန်ကြောင့်ရာသီကုန်မှာအသင်းကထွက်ခွာတော့မှာဖြစ်ပေမဲ့ဒီလိုကလပ်အသင်းဘက်က2နှစ်တက်တန်းတို့ကမ်းလှမ်းခဲ့ပြီးတပတ်9000ရရှိနေတဲ့သူ့ရဲ့လောက်ခလာစာကိုပေးခဲ့ပါကတင်းမှာဆက်နေခြင်းတယ်လို့ဆိုခဲ့ပေမဲ့ထော့တနမ်ဟော့စပါရဲ့ဥက္ကဋ္ဌဒန်နီယယ်လီဗီကအဲ့ဒီကမ်းလှမ်းမှုမျိုးကိုပြုလုပ်ဖို့အစီအစဉ်မရှိကြောင်းနဲ့နောက်ခံလူရန်ဗဒွန်ကန်ကိုအသင်းကထွက်ခွာခွင့်ပြုမယ်လို့ဖော်ပြထားတာလည်းဖြစ်ပါတယ်မန်ချက်စတာစီးတီးတင်းကလည်းတောင်မန်ကစားမလီရိုက်ဆာနေကိုစာချုပ်တိချုပ်ဆိုနိုင်မှုကိုသာအဓိကကြိုးပမ်းနေပြီးသူ့ပေါ်စိတ်ဝင်စားနေတဲ့ကလပ်တင်းတွေကိုရောင်းချမှာမဟုတ်ဘူးလို့တုံ့ပြန်လိုက်ပါတယ်စီတီဘက်ကစာနေကို2021ခုနှစ်မှာလက်လွတ်ဆုံးရှုံးရပွဲရှိတာကြောင့်စာချုပ်တိချုပ်ဆိုနိုင်မှုကြိုးပမ်းနေပေမဲ့ကစားသမားကိုယ်တိုင်ကဘိုင်မြူနစ်တင်းကိုပြောင်းရွှေ့ခြင်းနေတာပါဘိုင်ယန်ဘက်ကစာနေကို2ချိန်တိုင်ကမ်းလှမ်းမှုပြုထားပေမဲ့မန်ချက်စတာစီးတီးကတော့ရောင်းချမှာမဟုတ်ပဲသူတို့ရဲ့ကစားသမားကိုအသင်းမှာဆက်ရှိဖို့ကြိုးပမ်းသွားမှာဖြစ်ကြောင်းနဲ့တကယ်လို့စာချုပ်တိချုပ်ဆိုဖို့သဘောတူညီမှုမရပါကလာမယ့်ရာသီအထိအသင်းမှာဆက်ထားသွားမယ်လို့ဆိုခဲ့တာလည်းဖြစ်ပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြနေကြည့်ရှုရှင်တော့ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကို Follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပြစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ